အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေတက်ဆက်ပေးမှာတော့အကျွေးကြီးအကျွေးရစေတဲ့အဆွမ်းတက်ရတရားပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတွေအများကြီးပဲပေါ့နော်ကျွန်တော်ဒီနေ့မှာတက်ဆက်ပေးလိုက်ပါတယ်အကျွေးကြီးခြေခြေနဲ့အကျွေးကြီးရခြင်းနဲ့မိတ်ဆွေတွေအတွက်အရင်ကအဆင်ပြေထိအောင်လုပ်တဲ့ရတရားစီလေးပဲဖြစ်ပါတယ်ခင်ဗျာချို့တော့ရတရားတွေများစွာရှိပါသေးတယ်အချို့တော
တကယ်လို့မိတ်ဆွေတို့ကတခြားအစီအစဉ်လေးကိုလှုပ်ချင်သေးတယ်တခြားရဲ့အစီအစဉ်တွေပေါ့နော်တခြားအစီအစဉ်ပြတာတွေထပ်လှုပ်ချင်သေးတယ်အချီပေါ့အင်နိုစီဝါရီတွေစသဖြင့်ပေါ့နော်အကျွေးကြည်ချင်းနဲ့အကျွေးတွေရချင်းနဲ့တခြားသောအစီအစဉ်လေးလှုပ်ချင်တဲ့မိတ်ဆွေများအတွက်ကတော့ကျွန်တော် YouTube မှာတင်ထားတဲ့ကျွန်တော် YouTube ရဲ့ channel မှာတင်ပေးထားပါတယ်အများကြီးရှိပါတယ်အဲ့ဒါကိုတွားကြည့်ကြည့်ပါနော် PK ရဲ့ MDY channel ဆိုပြီးတော့ရိုက်ရှာပြီးရိုက်ရှာလိုက်လို့ရှိရင်ရှိပါတယ်နော် PK ရဲ့ MDY channel ဆိုပြီးရိုက်ရှာကြည့်ပါအဲ့ဒီကျွန်တော်ရဲ့ channel မှာလည်းဒီဖျားဘုံရဲ့ logo လေးနဲ့ပဲကျွန်တော်တင်ပေးထားပါတယ်မိတ်ဆွေတို့တစ်ချက်ဝင်ကြည့်ကြည့်ပေါ့နော်အဲ့မှာအများကြီးရှိပါတယ်ဟုတ်ကဲ့ဒီ favor ကြည့်တဲ့မိတ်ဆွေများတော့ဒီစီရင်လေးကိုလှုပ်ကြည့်ပါတကယ်လည်းကိုရိုးရှိမီထူချာလို့ပါတယ်အကျွေးကြည့်ခြင်းနဲ့အကျွေးတွေရခြင်းနဲ့ခဏခဏလာပြောကြတဲ့မိတ်ဆွေများအတွက်ဒီစီရင်လေးကိုကျွန်တော်ပြန်လည်မျှဝေပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အရင်ဆုံးပေါ့နော်ကျွန်တော်အကျွေးကြည့်တဲ့အစီရင်လေးကိုကျွန်တော်ပြောပေးမယ်တကယ်တော့အကျွေးကြည့်တော့အကျွေးရတော့အတူတူသုံးလို့ရပါတယ်โอเคဒီမှာလိုတာဘာလိုလဲဆိုတော့ဒီမှာစပန်နန်လေးလိုပါမယ်ကျွန်တော်တို့နယ်တွေရွာတွေမှာတော့ပေါ်ပါတယ်စပန်နံပါတ်เนาะဒါပေမဲ့ကျွန်တော်ဒီမြို့ပေါ်တွေမှာတော့စာကုသူဆိုပြီးခေါ်ကြပါတယ်စာကုသူပေါ့เนาะဒီမှာပါစပန်နံတွဲပါပဲအမှန်တကယ်တော့အဲ့လိုစာကုသူခေါ်စပန်နံတွဲလေးလို့မယ်ပြီးရင်ကိုအိမ်ရှိမှာကိုအိမ်ရှိပါမို့เนาะကိုအိမ်ရှိမှာရှိတဲ့တစ်ရက်သုံးရက်လို့ပါမယ်တစ်ရက်သုံးရက်ဘာတစ်ရက်နေရတယ်เนาะဒါကျွန်တော်အိမ်ရှိမှာတည့်ရသုံးရရှိတော့ကြောင့်မအဲ့တည့်ရသွင်းကောက်ခုလိုက်တာပါမိတ်ဆွေတို့အိမ်ရှိမှာဘာတည့်ရရှိဘာတည့်ရနေနေရတယ်အခုလိုမျိုးတည့်တည့်ကြီးကိစ္စမရှိဘူးဟောဒီလိုမျိုးတည့်ရတခြားအပင်ရတည့်ရတယ်ရတယ်ဒါကျွန်တော်ဥပမာပြတာနော်ဘယ်ရမဆိုရတယ်ဆိုတော့ကြောင့်ကျွန်တော်ပြောပြပေးတာပါ Okay ဒါဆိုလို့ရှင်ဥပမာမိတ်ဆွေတို့အိမ်ရှိမှာဗန္ဒာမရှိနေဗန္ဒာရွက်ပေါ့ကွာဘာရွက်ပဲရှိရပါတယ်ကိုယ့်ရဲ့အိမ်ရှိတနေရာမှာအရွက်သုံးရခုလိုက်ပါအကျွေးတုံးရခုလိုက်ပြီးတော့အကျွေးကြည်ချင်းနဲ့မိတ်ဆွေများအတွက်ပါเนาะအကျွေးကြည်ချင်းနဲ့မိတ်ဆွေများအတွက်ကတော့ဟိုအရင်ဆုံးပေါ့เนาะအကျွေးချင်းနဲ့မိတ်ဆွေများအတွက်ကအဲကိုဘာရေးမလဲဆိုတော့ကိုယ့်ရဲ့နာမည်ပေါ့เนาะကိုယ့်ရဲ့နာမည်ရယ်ကိုယ့်ရဲ့နေနဲ့ရယ်ကိုယ့်ရဲ့အသက်ကရေးမယ်ဒီမှာရေးပေါ့เนาะဒီမှာရေးပါโอเคပြီးတော့ဒီဟာလေးလေးကိုအရင်ဆုံးရေလေးတော့ပြောင်းဆေးလဲเนาะရေလေးလေးပြောင်းဆေးလဲပါရေလေးပြောင်းဆေးပြီးမှလုပ်ပေါ့เนาะရေလေးလေးပြောင်းနေဆေးမယ်ဆေးပြီးမှလုပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာစာရေးပါမယ်စာတော့ဒီလိုထင်းတဲ့ပုံမှာပဲရေလို့ရပါတယ်ထင်းတဲ့ပုံမှာရေလို့ရတယ်ဥမာရေးတော့ခဲတဲ့နဲ့ရေးလဲရတယ်ဒီလို marker နဲ့ရေးလဲရတယ်ဘာနဲ့ရေးအဆင်ပြေပါတယ်အဲ့ကျွန်တော်အစင်ပြောင်းလို့မို့တော့ loss ခက်နဲ့ရေးပြပေးတာဖြစ်ပါတယ်တချို့တော့တေးတဲ့အရုပ်တွေရရင်ရေးလို့အစင်ပြောင်းလို့မို့တော့အဲ့ဆိုလို့ရှိရင်မောင်ဖြူပေါ့နော်မောင်ဖြူအဲကျွန်တော်ဒါဥမာပြတာနော်မောင်ဖြူကြာတာပရိသာအဲ့လိုပေါ့ဗျာဒီကျွန်တော်ဒီဟာလေးနည်းနည်းဥမာရေးပြပါမယ်နော် Okay ဒါမူထင်းနေမောင်ဖြူကြာတာပတိတာကြာတာပတိတာအကျွေးအမြန်ကြည်ပါစေအကျွေးအမြန်ကြည်ပါစေအဆင်ပြေလို့ရေးလိုက်ပါနော်ဘာနဲ့ရေးရတယ်သုံးမြတ်တလုံးရေးရမှာဖြစ်ပါတယ်သုံးမြတ်တလုံးရေးမယ်เนาะသုံးမြတ်တလုံးမှာဘာရေးမလဲဆိုတော့ကိုယ့်ရဲ့နာမည်ရယ်ကိုယ့်ရဲ့နေနံရယ်ကိုယ့်ရဲ့နာမည်ရယ်ကိုယ့်ရဲ့နေနံရေးမယ်ပြီးရင်အကျွေးအမြန်ကြည်ပါစေရေးပါမယ်เนาะကိုယ့်ရဲ့နေနံကိုယ့်ရဲ့နာမည်အကျွေးအမြန်ကြည်ပါစေရေးပြီးရင်ကျွန်တော်တို့တွေဒီစာတွဲနဲ့ရောချိတ်လိုက်ပါမယ်ရောချိလိုက်ပုံเนาะအစင်ပြေတလို့ချိလို့ရတယ်ဘလို့ပဲချိကြည့်ကောက်ချိလိုက်ပုံเนาะဒီမှာချိလိုက်မယ်ချိလိုက်ပြီလို့ရှိရင်ဒီလိုကောက်ချိလိုက်ပါအစင်ပြေတလို့ချိပါเนาะဒါမျိုးလို့ချိလိုက်ချိလိုက်ပြီးရင်ကျွန်တော်တို့ရဲ့အိမ်ရှိတနေရာဥမာအိမ်ရှိမှာရှိတဲ့တစ်ပင်တစ်ပင်ပင်ဥမာဒီ
အရွက်ကိုခူးလာတဲ့အပင်ကကြီးတယ်ဆိုလို့ရှိရင်အဲ့ဒီအပင်မှာချိန်လို့ရတယ်အဲ့ဒီအပင်ရဲ့မနီးလဲကိစ္စမရှိဘူးအဓိကအိမ်ရှိမှဖြစ်ဖို့အိမ်ရှိတဲ့နေရာမှာဖြစ်ဖို့ရည်ကြီးတယ်အဲ့ဒီအိမ်ရှိတဲ့နေရာမှာဒီဟာလေးကိုချိန်လိုက်ပါဒီဟာလေးကိုချိန်လိုက်ပါနော်ခုနှစ်အတွင်းမှာစာလေးလေးလာစားတယ်ဟိုမှာအကောင်လုံးလေးလာစားတယ်ဆိုလို့ရှိရင်တေးချတယ်ကျွန်တော်တို့အကျွေးတွေကြည်ဖို့ရကြည်စရာကြည်ဆောင်တွေလမ်းစားတွေပွင့်လာပြီကုညင်မဲ့သူတွေပေါ်လာပြီထီချဲပေါက်တာမျိုးတွေဖြစ်ပြီကိုကိုညင်ဆောင်မဲ့သူတွေပေါ်လာပြီအမွေရတာလေစသဖြင့်ပေါ့ဗျာကျွန်တော်တို့လက်လက်ဆောင်ရတာလေအမွေရတာလေအကျွေးကြည်စာကြည်ဆောင်တွေပေါ်လာစီမှာဖြစ်ပါတယ်ခုနှစ်အတွင်းမှာထူးခြားစွာအစွမ်းပြစီမှာဖြစ်ပါတယ်ဒါကတော့အကျွေးကြည်ခြင်းနဲ့မိတ်ဆွေများအတွက်ပါအကျွေးရခြင်းနဲ့မိတ်ဆွေများတက်ခါတဲ့ထုံဤတိုင်းမှာပဲကိုအိမ်ရှိမှရှိတဲ့တည့်ရွတ်၃ရက်ကိုခူးမယ်ဘာတည့်ရနေနေပေါ့နော်တည့်ရသုံးရကိုခူးမယ်ပြီးရင်ကိုအကျွေးရဆရာရှိတဲ့လူရဲ့နာမည်ရေးမယ်အကျွေးရဆရာရှိတဲ့လူရဲ့နာမည်ရေးမယ်ဥမာမောင်ဖြူဖြူမောင်ဖြူမမတ်နေဖြူမတ်နေပေါ့ဗျာအဲသူ့ရဲ့နာမည်ရေးမယ်သူ့ရဲ့နှိမ့်နှံရေးမယ်ပြီးရင်ဘာရရမလဲဆိုတော့နော်အကျွေးအမြန်လာပေးပါသေးလို့ရေးပါမယ်ဟောဘာလို့ကိုကရဆရာရှိတာဟုတ်အဲ့တော့အကျွေးအမြန်လာပေးပါစေဆိုပြီးရေးပါမယ်။ဟုတ်ကဲ့ဟိုအကျွေးအမြန်လာပေးပါဆိုရေးတဲ့အထဲမှာကိုအကျွေးရစားရှိတဲ့လူပါဗျာပေးလဲပေးနိုင်တယ်ပေးနိုင်ရင်တန်းနဲ့ရှောင်ထွက်နေတာတို့ရှောင်ပြီးနေတော့မသိချင်အောင်ဆောင်နေတာတို့ဥမာကိုဟိုပေးနိုင်ရင်တန်းနဲ့မပေးချင်မဲ့ညှစ်ချင်တာတို့ဘာအောင်ညာလို့ဆိုတော့လောက်ပေါ့ဗျာတကယ်လို့ကိုအကျွေးရစားရှိတဲ့လူကတကယ်အခက်အခဲဖြစ်နေတယ်သူကမြာပေးလဲပေးချင်တယ်ဒါပေမဲ့ပေးစရာလည်းမရှိဘူးတကယ်လည်းပေးချင်တယ်ပေးစရာလည်းမရှိဘူးဆိုလို့ရှိရင်တော့ဒီစီစဉ်လေးကိုမလုပ်ပါနဲ့ပေါ့နော်ဘာလို့ဆိုတော့သူ့ကမြသူ့မှာပေးလည်းပေးနိုင်လည်းသူ့မှာပေးစရာလည်းမရှိကိုကလည်းဒီရတရားသွားလို့ဆိုလို့ရှိရင်ပို့ပြီးတော့အခက်တွေ့တာမှဆိုလို့ပေါ့နော်ဒါကြောင့်မို့ခုနဲ့သားသမီးမျိုးချုံပြီးပြောရတဲ့အတွက်ကြောင့်မို့ဒါကျွန်တော်လည်းကြားနေပြီးတော့ကျွန်တော်လည်းစေတနာလေးနဲ့ပေါ့နော်သူ့မှာတကယ်အခက်အခဲဖြစ်နေလို့ရှိရင်လည်းနားလည်းပေးလိုက်ပေါ့ဗျာသူ့မှာပေးစရာမရှိပဲစားတော့တော့အဆင်မပြေတာဒီအကျွေးကိုပေးဖို့ကသူ့မှာခဲခဲချင်းဖြစ်နေလည်းမလုပ်ပါနဲ့ဟုတ်ကဲ့သူ့စမှာနေရထိုင်တဲ့အဆင်ပြေတဲ့ငွေကြေးလည်းရှိတယ်ပေးတယ်ပေးနိုင်ရတဲ့နဲ့မပေးချင်ဘူးဆိုတဲ့မိတ်ဆွေများတွေကလည်းလုပ်ပေါ့နော်လုပ်မှလည်းလွယ်ပါတယ်တည့်ရသုံးရက်ခူးမယ်ဘယ်တည့်ရဘယ်တည့်ရနေနေရတယ်နော်ဘာတည့်ဖြစ်ရပါတယ်ပြီးရင်ခုနကလိုပဲဒီအပေါ်လေးမှာသူ့ရဲ့နာမည်ရဲ့သူ့ရဲ့နေ့နံရဲ့ပြီးရင်အကျွေးအမြန်လာပေးပါစေဆိုပြီးရေးမယ်ရေးပြီးရင်ထိုးနေတိုင်းမဲ့ချိန်လိုက်မယ်ချိလိုက်မယ်နော်ချိပြီးတော့ရောချိလိုက်မယ်ချိရင်ကိုယ့်ရဲ့အိမ်ရှိတဲ့နေရာမှာအပင်တနေရာမှာသွားပြီးတော့ပေါ့နော်ချိဆွဲထားလိုက်ပါချိဆွဲထားလိုက်တဲ့ခုနှစ်အတွင်းမှာပဲစာကလေးလေးလာစားတယ်ဥမာအကောင်လုံးလေးလာချိတယ်ဆိုလို့ရှိရင်သိချတယ်သူကျွန်တော်တို့လာပေးတော့ပဲမို့နော်ကျွန်တော်တို့သူတတိရတော့မယ်အကျွေးကျွန်တော်တို့တောင်းနေဆိုတော့ तू သိနေပြီကျွန်တော်တို့အရန်လိုချင်နေဆိုတော့ तू တတိရနေတယ်အမြင်နဲ့မဲ့ तू တွေးမိနေတယ်ဒါဆိုရင် तू လာပေးတော့မယ်ပေါ့နော်ပေးစရာပေးကြောင်းနေ तू လောက်တော့မယ်ဖုန်းနေဆက်တော့မယ်စသဖြင့်ကျွန်တော်တို့ဆက်သွယ်တော့မယ်ပေါ့ဟုတ်ကဲ့ဒီရေရာစင်းကိုလှုပ်လိုက်တာ ਨੇ ဒါကိုအစဉ်ပြေစင်မှာဖြစ်ပါတယ်ကြည့်ရှုနားစင်ပေးတဲ့မိတ်ဆွေအားလုံးအထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့အစဉ်မပြေတာမရှင်းတာရှင်းနေကိုမမရေးကလေးရပါတယ်မိတ်ဆွေတို့အစီအမံမိတာအကြောင်းအရာတွေရှိရင်ကျွန်တော်ကိုမမေးခဲ့ပါမိစုတို့မရှင်းတာမသိတာတွေရှိရင်လည်းကျွန်တော်ကိုမမေးခဲ့လို့ရပါတယ်မိစုတို့အခက်အခဲတွေရှိရင်ကျွန်တော်ကိုမမေးခဲ့လို့ရပါတယ်ဟုတ်ကဲ့ကြည်ရှုနာစင်မိနဲ့မိစုအားလုံးပဲအထူးကျေးဇူးတင်ပါတယ်မိစုအားလုံးပဲအကျွေးတွေကြည်ကြပါစေအကျွေးတွေအမြန်ရကြပါစေခင်ဗျာ